အလာမဲနီနီလင်းရဲ့စိတ်ဓာတ်ရုပ်မာမှုလေးကိုဖွင့်ချလာခဲ့တယ်။ယင်းဤတဲ့မိတ်ဆွေတအူမင်္ဂလာပါပရိသတ်ကြီးရဲ့အလာမဲနီနီလင်းအင်ကတော့နာမည်မကြီးတဲ့မော်ရဲမာလေးတယောက်ဖြစ်ကနေဆရာထူအလင်းရဲ့ပတ်မိုးမှုတွေကြောင့်ပရိသတ်တွေများစွာသိရှိခဲ့တဲ့နိုင်ငံကျော်အလာမဲတအူဖြစ်လာခဲ့ပါတယ်။အလာမဲနီနီလင်းအင်က2022ပြိုင်မွဲအခြေကနေနှုတ်ထွက်ခဲ့တာလည်းဖြစ်ပါတယ်။အလာမဲနီနီလင်းအင်ကတော့မစ်ယူနီဗာစ်မြန်မာ2022ဒူးပြိုင်မွဲအခြေကနေနှုတ်ထွက်ခဲ့တာလည်းဖြစ်ပါတယ်။အလာမဲနီနီလင်းအင်ကတော့မစ်ယူနီဗာစ်မြန်မာမှာဝင်ရောက်ရှေ့ပြိုင်ခဲ့ရင်တော့ဖိုင်မပြောနဲ့တော့တန်းအောင်မှပါမဟုတ်ဘူးဆိုပြီးတော့ဝေဖန်ထောက်ပြခဲ့တဲ့သူတွေလည်းအဲ့ဒီအချိန်တုန်းကရှိနေခဲ့ပါတယ်။ တလအကြာမှာတော့အလာမဲနီနီလင်းအင်ကိုဆရာကိုထူအလွင်ကခေါ်ယူပြီးတော့မစ်ဂရမ်မြန်မာ2023ခရောင်းကိုပေးအပ်ခဲ့တာပဲဖြစ်ပါတယ်။ပြိုင်ပွဲကြီးအတွက်တနည်းကျော်ကြိုတင်ပြင်ဆင်မှုတွေရှိခဲ့တဲ့အလာမဲနီနီလင်းအင်ကတော့အဲ့ဒီအချိန်ကလေးကဆရာထူအလွင်ရဲ့နောက်ကျောကိုဒါနဲ့ထိုးခဲ့တယ်လို့လည်းယင်းဤတဲ့မိတ်ဆွေတအူးရဲ့ပြောစကားအရသိရပါတယ်။နိုင်ငံတကာပြိုင်ပွဲကြီးမပြိုင်ခင်မှာတော့
ကျားစီဝါရေးလုပ်ငန်းရှိအမျိုးသမီးတယောက်ကိုယူဖို့အတွက်မြောက်ပြီးခဲ့တယ်လို့လည်းသိရပါတယ်။အမှတင်းလေးရပဲရှိတယ်ယူလိုက်။အမယူခြင်းရင်2024အတွက်တောင်မှယူလို့ရတယ်ဆိုပြီးတော့အတန်ဖိုင်နေတဲ့တကယ်ရင်းနှီးတဲ့မိတ်ဆွေတူကဖွင့်ချလာခဲ့တာလည်းဖြစ်ပါတယ်။ ကျိုင်မွေးကာလာမှာလည်းအလာမယ်နီနီလင်းအိမ်နဲ့ကိုထူးအလွင်တို့ကစကားတွေခဏခဏများကြပြီးတော့အလာမယ်နီနီလင်းအိမ်ကအမြဲတမ်းတကူကောင်းဆန်ပြီးတော့နေရယူခြင်းနဲ့လို့လည်းရင်းနှီးတဲ့မိတ်ဆွေတူရဲ့ပြောစကားအရသိရှိရပါတယ်။အလာမယ်နီနီလင်းအိမ်ကတော့ဓာတ်ပုံရရင်လည်းသူများတွေထပ်ထူးပြီးတော့အမြဲတမ်းအလဲမနေကျင်တာကြောင့်ဗီယက်နမ်ပြည်သက်တွေကတကူကောင်းဆန်တဲ့ကောင်မှဆိုပြီးတော့နာမည်ပြောင်နေပြီးတော့
ကြပြီးတော့အလမဲနီနီလင်းအင်ရဲ့တကူကောင်းဆန်တဲ့စိတ်ဓာတ်တွေကိုဘသူကမှသိရှိကြတာမရှိသေးပါဘူး။ဒါအပြင်အလမဲနီနီလင်းအင်ကတော့ Miss Grand ပွဲဖိုင်ရှင် Mr. Nawak ကိုဖားချင်တာကြောင့်ကိုထူအပ်လွင်ကို2024အတွက်အင်ရှင်အဖြစ်နဲ့လက်ခံပေးဖို့အတွက်ပူဇော်ပြီးတော့တောင်းဆိုခဲ့တာပဲဖြစ်ပါတယ်။ဒီအထူးအလွန်ကတော့မြန်မာနိုင်ငံအတွက်လက်ခံကျင်းပဖို့အတွက်လက်မခံခြင်းမိမဲ့လေအလမဲနီနီလင်းအင်ကိုမျက်နှာကောင်းရအောင်လို့မြန်မာနိုင်ငံမှာလက်ခံကျင်းပဖို့ခွင့်ပြုပေးခဲ့တာပဲဖြစ်ပါတယ်အဲ့ဒီလိုနဲ့အလမဲနီနီလင်းအင်ကတော့ Miss Grand International 2023ရဲ့ First Runner Up ဆုကိုရရှိခဲ့တာပဲဖြစ်ပါတယ်ပြိုင်ပွဲပြီးကလေးကအလမဲနီနီလင်းအင်ကကိုထူးအလွန်နဲ့အဆက်အသွယ်ဖြတ်ပြီးကိုထူးအလွန်ကိုရာဂိုင်းနှုန်းနဲ့ပတ်စံတွေပေးရမှာကြောက်လို့ချိတ်ပြီးသမျှအလုပ်တွေကိုလည်းညှင်းပယ်ခဲ့ပြီးတော့သူမကိုတိုက်ရိုက်လာငှားတဲ့အလုပ်တွေကိုသာလုပ်ပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ကိုထူးအလွန်ကလည်းယေစုကန်နဲ့အကောင်မနင့်ကိုမစ္စတာနဝက်ကိုပြောပြီးတော့ Crown သိမ်းခိုင်းမယ်။သူမသိရင်လည်းနောက်နှစ်အိမ်ရှင်မလုပ်တော့ဘူးဆိုတဲ့ဘရုတွေပေါက်ကြားသွားခဲ့တာမို့လို့ညီညီလေးအင်ကတော့တကူကောင်းဆန်သွားနဲ့ဒိတ်ဆိတ်ငြိမ်သက်နေခဲ့တာလည်းဖြစ်ပါတယ်။ထူးအလွန်ဘက်ကသာဒေါသတွေထွက်ပြီးတော့အခံပြေးနေပေမယ့်ညီညီလေးအင်ဘက်ကတော့အေးဆေးငြိမ်သက်နေတာလည်းဖြစ်ပါတယ်။အလမဲနီနီလေးအင်ကတော့သူမရဲ့ချစ်သူကဝင်းကြီးကျောင်းရဲ့အသားဖြစ်တာကြောင့်အရာရာကိုသိခံနေတာပါလို့ပြောလာခဲ့ပါတယ်။သူမရဲ့မကောင်းတဲ့ရင်တွေကလည်းတစ်မျိုးပြီးတစ်မျိုးထွက်ပေါ်နေတာကြောင့်ပိတ်သက်တွေကြားထဲမှာအတော်လေးကိုနာမည်ပြက်နေတာဖြစ်ပါတယ်။နီနီလေးအင်ကဆရာထူးအပ်လွင်ရဲ့မကောင်းတဲ့ရင်တွေကိုလည်းမစ္စတာနဝက်စီမှာတွားရောက်တိုင်ကြားခဲ့ပြီး Miss Grand International 2024ပြိုင်ပွဲမှာဖြစ်ပျက်ခဲ့တဲ့ပြဿနာတွေအားလုံးကလည်းနီရှင်နယ်ဒရိုက်တာမကောင်းလို့ဖြစ်ရတာပါဆိုပြီးတော့နောက်ွယ်မှာပြောချသွားခဲ့တာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ပရိသတ်တွေအားလုံးကနီနီလင်းအင်ကိုမျက်မှုံချုံမှုန်တီးနေကြတာဖြစ်ပြီးနီနီလင်းအင်ကိုပုတ်ပီးခဲ့သမျှကိုနှမျောမိတယ်လို့လည်းဆိုလာခဲ့ကြတာဖြစ်ပါတယ်။နီနီလင်းအင်ကသူမရဲ့ချစ်သူကဝင်းကြီးချုပ်ရဲ့သားဖြစ်တာကြောင့်သူမအနေနဲ့ပြဿနာမဖြစ်ချင်လို့ငြိမ်းနေရတာဖြစ်တယ်လို့အတန်ဖိုင်နေလဲထွက်ပေါ်လာခဲ့တာဖြစ်ပါတယ်။အလမဲနီနီလင်းအင်ကပြီးခဲ့တဲ့လပိုင်းလောက်ကလေပိတ်သက်တွေကဘွိုင်းကော့လုပ်ထားတဲ့တရုတ်ဆောင်နေကြီးဦးရဲ့မင်္ဂလာပွဲမှာပန်းချေအဖြစ်ဆောင်ရွက်ပေးခဲ့တာဖြစ်ပြီးသူမအနေနဲ့စစ်တပ်အတိုင်းဝိုင်းနဲ့ပတ်သက်နေကြောင်းဖော်ပြခဲ့တာလည်းဖြစ်ပါတယ်။အလမဲနီနီလင်းအင်ကတော့သူမရဲ့ချစ်သူကအကောင်ကြီးကြီးအတိုင်းဝိုင်းနဲ့ကဖြစ်ကြောင်းကိုဖော်ပြခဲ့တာလည်းဖြစ်ပါတယ်။